ကျွန်တော်မသိရင်ကျွန်တော်ပြောမယ်ဆိုကျွန်တော်ကအလုံးတိုင်းထိရပြောရင်ကဲချောင်းဆရာကတော့ဟိုဘက်ကိုနှစ်ပွဲပြန်နိုင်ထားတဲ့အတွက်ကြောင့်နှစ်ပွဲပြန်နိုင်ထားတဲ့အတွက်ချောင်းဆရာတော့ဟိုဘက်ကိုတယောက်ထည့်ပေးတယ်ခေါင်းချုပ်ပေးလိုက်ပါပြီဒီနေ့ကြီးကန်းညော့နေတဲ့အတွက်ကြောင့်နိုင်တာတည်းကြော်ရကြီးကန်းရော့တယ်ဟောကြီးကန်းကြီးကသုံးမှာကောင်းပါနော်ဘုရားရှင်ဖားဖားတာဖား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 တာဖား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 တာဖားထားတော့ရမှာဖားထားတော့ရမှာတပွဲတာဆိုတော့ဒါတိုင်းကြောက်ပြီအင်းတရားဝိုင်းဖားနည်းနည်းဖားအကံမပြောနဲ့တော့ဟောလေကိုရောဟောလေသူအတိုင်းမလို့အေးကောင်းတယ်ပဲဝိုင်းပြောကြတော့ကောင်းတယ်ပဲဝိုင်းပြောကြကောင်းတယ်ကောင်းတယ်เจ้าเสียကောင်းတယ်ဟေးဖားထားတော့ဖားထားတော့နိုင်တဲ့ကြွားကြီးသမီးဘိုးဟင်းဘိုးလေးရအောင်ဟေးဒီကလာဒီကလာတလုံးပဲထုတ်ရမယ်လေရဒီကလာဖာချုပ်နေလားတလုံးလားမင်းကောင်းချုပ်ကမင်းကောင်းချုပ်ကပါတလုံးပဲထုတ်ပြီးပြီးသွားတာလားဟာမင်းတို့ဟာလေအဲ့တော့ဘူတော်မခတ်တော့တောင်းပါလို့ပြောလာပြီကဲကောင်းချုပ်ပြမယ်ဗျာအကြောင်းကြီးကိုအကြောင်းကြီးကိုယူမယ်ယူစင်မယ်ကောင်းချုပ်လာပြီထိုးထိုးလက်နဲ့ပါပြည့်ရအောင်ဟေးတွားပြီလစ်ပြီတလုံးလွတ်ပြီလစ်ပြီမာမင်းဝင်တာဘယ်နှလန်းလဲမင်းကောင်းချုပ်ကဝင်တာ6လန်းလား5လန်းလားတင်းလားလေးလေးလန်းလေးတိုင်းကောင်းချုပ်တစ်လေပါပြီထိတယ်ထိတယ်ရောက်အဲ့ထိတယ်ကဲကောင်းချုပ်သုံးလုံးဆက်ပေါက်သွားပါလေဗျာ3ဖိုက်ပါကဲမြန်မာနိုင်ငံကကောင်းချုပ်ကောင်းတဲ့ကြီးစားတွေចောင်းဆရာကိုတည့်ခတ်လို့ရပါပြီလို့ကျွန်တော်အကြံပေးပါရနော်မြန်မာနိုင်ငံမှာကောင်းချုပ်ကောင်းတဲ့လူတွေအဲ့ဒါစဉ်းစားတော့နော်ចောင်းဆရာကိုကောင်းချုပ်ထည့်ပြီးဆော့ကြတော့အကျွန်တော်အကြံပေးလိုက်ပြီအေးလိုင်းထဲမှာပဲအေးကြာတော့ကဲငါးလုံးဆက်တိုက်ပေါက်သွားပါလေဗျာငါးလုံးဆက်တိုက်ပေါက်သွားပါလေဗျာကိုကြီးကတော့ရေခဏထွက်တော့နေလဲရတယ်ကောပြောမေတာဝင်ကြည့်တယ်ရောက်ကောင်းချုပ်ကောင်းချုပ်ကောင်းချုပ်မေတာဝင်ကြည့်တယ်မင်းငါចောင်းဆရာကိုငါးလုံးအမှတ်ထိုးယူရတာမေတာဝင်ကြည့်တယ်ကောင်းချုပ်မိုက်တယ်ပြန်ဆောင်သုံးချောလောက်ထိုးရင်မင်းဂိမ်းပါเออโทรอ่ะมาเปลี่ยนโทรโทรมาบ่3จ่อหลอกโทรให้พี่ๆอ่ะโทรพี่เดี๋ยวเฮ้กองชุบกันฮะกองไล่เดชีเปียฮะยောက်ถ่าไปอ๋อคลีอ่ะกวนตลอดพี่อ่ะအဲ့ဆူတောင်းတော့ကျောင်းဆူတောင်းတော့အဲ့လုံကရောက်လုံးဆရာကမဲကောင်းချုပ်ကမာယာပါနေမဲသူကွင်းနယ်တော့ရောက်နေလေအလဲစီးရောက်နေပြီလေအလဲစီးရောက်နေလူလူတိုက်ချတော့မှပြည့်မှာကောင်းအဲ့နဲ့ကြောင်းကြီးဆိုတာလည်းသူကလည်းသုံးလေးလုံးတော့ထိုးပြီးအေးတေးပြန်ပြီတေးပြန်ပြီအဲ့သုံးလေးလုံးထိုးပြီးသူလည်းနည်းနည်းစားတော့ဖတ်လို့ရပါတယ်လေဝါပဲအမလေးတဲ့ကြောင်းကြီးအတန်းအောင်ထွက်ပါဝေးပြီရှေ့ကိုတဲလို့မရတော့ကဲအိတ်ဖိုက်နဲ့ကြောင်းကြီးကိုထားခဲ့ပြီဗျာငားမှတ်ပါနော်ကောင်းချုံနဲ့ကြောင်းကြီးတိုင်ပတ်နေပါပြီလို့ကြောင်းကြီးနော်ကောင်းချုံနဲ့ကဲ
交易，哎你下下爸爸交易，万一的嘛了，哎你出开的喏，万一的嘛了交易，哎你出开的。金格拉抽的嘛，哎你出的。啊？拜拜，金格拉啦，中格拉啦，金格拉抽的嘛，交易，哎你出啊，比的呀。中格拉也刚抽的嘛，交易嘛，哎你出啊，先得要我。那我看一下 BB 的哈。你来哪还没表演的了来搞不来搞不来搞不我今天都是很高的对那时候都来少年在龙家给那那我看就 BB 的表态呢都要杀拍的话的我来叫我给 9-5 吧这边高那块可怜，吃体力的呀啥？快点爬楼门，再爬楼梯呀！慢，拿一块吧。好，两块两百块，抽干嘞。爸妈不要没有下来，体力就拿块钱呢，高那块肯定块肯定体力。累的那里哇！哈哈哈哈哈！我搞的，你们哪有搞我嘛？人家老人家累了，喵！喂喂，干啥嘞？不，别抽。对，刚说过一遍来没？别，刚说过一遍来没？该抽遍了，该抽了。哈哈哈！哎，烧着嘞！没，那那家家也一边嘛呗，扫出来路啊嘞，路弟啊。我把这把路上的路弄光了，下说。喂，我阿宝。来他妈干些嘛，扫出来。来他妈，这下来欺负你路数，干些一边嘛。我来你抽的，俺拿着龙叉一边了。抽，再下抽。给，抽边买钢球。抽个玛雅的牌呢？八百米。哎，新来的钢球股找一，一边买边。踢的。爸比，这波是下的油干没下了。今个拉子嘛，对着嘞。踢的。都在哪嘞？都在哪嘞？哦，刚立谁到过嘞？七棍七表，公公年呢？抽抽抽！爸比，哎，咱们别要。WiFi 吧，下里俺们别压吧别。今个拉抽嘛，下里龙娃不？光来点话。光来着，我来那车。好的。哎，你呢？那边的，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 那边
ဆောင်းတယ်မပြောပါနဲ့ဗလာသာတဲ့ဗလာသာအနေထားဗလာသာနေထိုင်မှုစကားပြောပုံဆောက်သုံးနှုန်းကဘလို့မှအမဝင်ဘူးလေဆောက်လဲတလုံးမှမနိုင်ပါဘူးကိုကြီးဘွဲ့တစ်ဘွဲ့မှကျွန်တော်သိပါတယ်ပြန်ကြည့်ပါနော်ဆောက်တလုံးမှသုံးတာမရှိပါဘူးဆရာကြီးကျွန်တော်သမားတွေကိုဘယ်တော့မှဆောက်မသုံးခဲ့ဘူးပါဘူးလက်နဲ့ပြစ်တာမဟုတ်ဘူးပြကျွန်တော်သေချာကြည့်ထားတယ်တကယ်ကောင်းထိပါရဲ့တကယ်ကောင်းထိပါရဲ့နော်လက်နဲ့သူလက်ကောင်းမထိပဲလက်နဲ့ပြစ်သွားတယ်တလုံးမှမရှိပါဘူးကောင်းနဲ့ထိပြီးမှဝင်သွားတယ်စာပစ်တွေပါဒါဆရာလေးကျင်းတယ်လို့ဆရာလေးပြစ်ခတ်တာပါခံစားပါဘူးစာပစ်ကတော့လက်ကြိုက်တော့ပါအဲ့ဒီတိုင်လို့ပဲရတယ်။နေ့သုံးပွဲလေးပါရွှေ့လို့မရ။ငါကိုကြည့်ကန်။မရဘူးဆရာလေး။ဆရာလေးဥပမာရိုးရိုးတော့ကျွန်တော်ဒီမှာအတက်တွေပြေးနေတယ်။ဂျန်ရဲ့ကြည့်နေများကြီး။ရတယ်။ရတယ်။ဘုရားကိုကြည့်ရအဲ့ဒါမရဘူးလေ။သူကလည်းတတ်မပါဘူးလေ။ဘုရားကိုကြိုက်ကြိုက်ချရဲဘုံတော့မပါလေ။ဘာသာပါသာလိုက်အားမကြည့်ဘူး။အားပေးရမယ်ဆရာလေး။ဆရာလေးစားမယ်ကျွန်တော်တက်တော့။စားရတယ်ကောင်းပါလေ။ဟုတ်တယ်ဟုတ်။ဟိုကလည်းကြည့်နေတယ်ကောင်းတယ်။အားဆရာလေးဘုရားကောင်းပါလေ။นี่ต้องเวซ่อเลยป่ะชาลิติกก็ไม่ซ่อเนี่ยหรอลิชาเลยพะเนี่ยเตียแท้ตัวไม่ย่าหรอกอูกวยชาเลยพะเนี่ยดูซิทุถ่าอ่ะจรเนี่ยเนี่ยได้ถูกดิจรซิทุไปถ่าเนี่ยดิชาล่ะจ๋าป่ะเนี่ยชาลิติกอ่ะไม่เอาหูโอ้ไม่จรอูตัวขาวมาเลยจ้ะนี่ไงအော်ဟုတ်တယ်ဗျအဲ့ဒါဆိုဟုတ်လိမ့်မယ်ကျွန်တော်သူ့ကိုဂယုဏတော်တော်နဲ့ပြောလိုက်တာခုနကအမေမသူ့ဘက်ကနေပြောလိုက်တဲ့စကားပါကိုယ်နော်သူဟာခေါင်းချုပ်ထုတ်လိုက်တာလွဲသွားလို့လားမသိဘူးနော်ဟုတ်မယ်ဟုတ်မယ်ဟုတ်ပါဗျာဟိုဟာလေခေါင်းချုပ်ဟောဆော်ရီကဲအဲ့ဒါဆိုလိုက်ခဏချမယ်ညီကိုတို့နော်